ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ငမိုးရိတ်တရာကနေခုံချသွားတဲ့အမျိုးသမီးရှုံလောင်ပြန်လည်ဆင်ယူရရှိရဲဆိုတဲ့အကြောင်းအရာလေးပါ။ရှန်ကုန်းသူဝနာတောင်တပုံမျိုးနယ်တွေကိုဆက်သွယ်ထားတဲ့အမှတ်နှစ်ကမာကြီးတရာငမိုးရိတ်တရာနှစ်ကနေခုံချခဲ့တဲ့အမျိုးသမီးငယ်ရင်ရှုံလောင်ကိုဒီကနေ့အောက်တိုဘာ26ရက်မိုးလယ်ပိုင်းမှာပြန်လည်ဆင်ယူရရှိခဲ့တာလို့ရှုံလောင်တဲ့ယူပို့ဆောင်ပေးခဲ့တဲ့ပရဟိတအသင်းတောင်ရင်ရှိသူတို့ကပြောပါတယ်။အလောင်းကိုဆင်ယူရရှိပါပြီ။ခန်းမန်းချိန်မိုးလယ်တနာရီ15မိနစ်ဝန်းကျင်လောက်မှာပါ။အလောင်းအချိန်ကြီးကတော့ပုံမှန်ရှင်နှစ်ပြီးတော့ပြန်ပေါ်လာတဲ့အနေထားပေါ့အခုတော့ body ကိုဆေးရုံပို့ဖို့တင်ဆောင်သွားပါပြီစံပြဆေးရုံလားမြောက်ဥက္ကလာဆေးရုံလားမသိရသေးဘူးစံပြဆေးရုံပဲပို့ဖို့များပါတယ်လို့သူကပြောပါတယ်အောက်တိုဘာ24ရက်ကငမွေးတရာမှာသူ့ပိုင်းလက်ကင်အိမ်တလုံးနဲ့အဲအတွင်းငါငွေလက်ကင်ဖုံးနဲ့လေးစားကပ်အပါအဝင်ပစ္စည်းတချို့ကိုတရာပေါ်မှာခြံရက်ခဲ့ပြီးတော့အမျိုးသမီးတအူခုံချသွားတယ်လို့သတင်းတွေထွက်ပေါ်ခဲ့တဲ့နောက်ရန်ကုန်အခြေဆိုင်ပရဟိတအသင်းကစူပါပြီးတော့ရုံလောင်းရှာဖွေရေးကိုနေရောညပါပြုလုပ်ခဲ့တာဖြစ်ပါတယ်အောက်တိုဘာ24ရက်ကနေ26ရက်ထိ3ရက်နေပါရှာခဲ့ပြီးမှတော့အခုမိုးလယ်ပိုင်းမှာရုံလောင်းကိုပြန်လည်ဆင်ယူရရှိခဲ့တယ်လို့ဆိုပါတယ်ငမိုးရိတ်တရာကနေအခုလိုအခုံချအဆုံးစင်မှုတချို့ပြီးခဲ့တဲ့လပိုင်းအပင်ကလည်းရှိခဲ့ပါသေးတယ်ရှင်။ဆက်လက်ပြီးတော့ရှောင်းအောင်ရဲ့အိမ်မှာကားမောင်းတဲ့အလုပ်ကိုလုပ်ရင်းနဲ့ပဲမင်းသားဖြစ်ခွင့်ရခဲ့တဲ့ကျော်စောဟင်းကြောင့်ကိုတင်ဆက်ပေးချင်ပါတယ်။မင်းသားကြီးကျော်စောဟင်းကတော့အမိုက်စားတရုတ်ဆောင်ချက်တွေနဲ့တူပရိသတ်တွေရဲ့ရင်းနှီးကိုထိုးဖောက်ဝင်ရောက်ခဲ့တဲ့အနုပညာရှင်တူဖြစ်ပါတယ်။ကြာရဆက်ကောင်မှလည်းအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တာတွေကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုခိုင်မာရရှိထားတဲ့သူဖြစ်ပါတယ်။သူကတော့နေပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုအဓိကရရှိထားပြီးအက်ရှင်ကားတွေကအဓိကရှိုက်ကူးတဲ့မင်းသားတူဖြစ်ပါတယ်။ဗီဒီယိုဆက်ကားတွေခေတ်စားခဲ့တဲ့ချိန်တုန်းကကျော်စောဟင်းရဲ့ဆက်ကားတွေကိုစောင့်ကြည့်အားပေးတဲ့ပရိသတ်များစွာရှိပါတယ်။မင်းသားကျော်စောဟင်းကတော့အောင်မြင်မှုတွေရရှိနေတဲ့အချိန်မှာစူဂျူဆန်းတောက်ရကနေမိုးရစေရဲချောင်းကျမ်းမာရေးထိခိုက်ပြီးဇက်ကားတွေဆက်လက်မရိုက်ကူးနိုင်ခဲ့ပါဘူး။နောက်ပိုင်းမှာတော့အရက်ချောင်းတေမင်းတကားဝါကိုနှစ်ကြိမ်တိုင်တိုင်ရောက်ရှိခဲ့ပြီးလက်ရှိမှာကျမ်းမာပြုံရှင်စွာနဲ့ဇက်ကားတွေပြန်လည်ရိုက်ကူးနိုင်ခဲ့ပါပြီ။လက်ရှိ MRTB ဖိုးမှာထုတ်လည်ပြသနေတဲ့ဝိပါကဆက်လန်းတွေနဲ့ပေသက်တေရှိကိုပြန်လည်ရောက်ရှိခဲ့ပြီးတော့အဆိုပါဆက်လန်းတွေဟာလည်းအရန်ကိုအောင်မြင်နေခဲ့တာဖြစ်ပါတယ်။ဝိပါကဆက်လန်းတွေထဲမှာမင်းသားကျော်စောဟင်းရဲ့တဘာဝဆန်တဲ့တရုတ်ဆောင်ချက်တွေကိုမြင်တွေ့ရပါတယ်။ကျော်စောဟင်းကတော့အနုပညာလမ်းကြောင်းပေါ်ကိုအောင်အောင်မြင်မြင်နဲ့ရှောက်လန်းနိုင်အောင်ကူညီပေးခဲ့တဲ့ဆရာဖြစ်တဲ့မင်းသားကြီးရအောင်ကိုကျေးဇူးတင်စကားပြောလိုက်ပါတယ်။အနုပညာနဲ့ပတ်သက်ပြီးတော့ဇက်ရုပ်မျိုးစုံတရုတ်ဆောင်ချက်နဲ့ကိုရန်လေးကြောင့်ကျွန်တော်အနုပညာလုပ်ခွင့်ရခဲ့တဲ့သူ့အိမ်မှာကောင်းမောင်းတဲ့အလုပ်လုပ်ရင်းနဲ့အကိုကစက်ကားမှလိုအပ်ရင်ဝင်ပြီးတော့တရုတ်ဆောင်ခိုင်းတယ်။သူ့အိမ်မှာအလုံးမလုံးတော့တဲ့အချိန်ကြမှာထုတ်လို့ရည်ရည်နဲ့ကျွန်တော်လက်တွေခဲ့တာပါဆိုပြီးတော့အင်တာဗျူးတစ်ခုမှဖြေကြားခဲ့ပါတယ်။ဆက်လက်ပြီးတော့ကိုရိုင်းချက်ပြုတ်ပြီးတော့မွန်ရိုးရာစားတောက်ဆိုင်လေးဖွင့်ထားတဲ့အစီအစဉ်တင်ဆက်သူကောင်းထန်းစွန်အကြောင်းကိုတင်ဆက်ပေးကြပါမယ်။အစီအစဉ်တင်ဆက်သူကောင်းထန်းစွန်ကတော့အမိုက်စားအတန်ကာလာနဲ့အတူပရိသတ်တွေကိုဆက်ဆောင်ထားပြီးတော့အစီအစဉ်ဒီမှာပရိသတ်များစွာစေဝင်စားမှုရအောင်အကောင်းဆုံးတင်ဆက်နိုင်တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးတာကိုခိုင်မာရရှိထားတဲ့အစီအစဉ်တင်ဆက်သူတို့ဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့အစီအစဉ်တင်ဆက်သူကောင်းထန်းစွန်ကကိုရိုင်းချက်ပြုတ်ပြီးတော့မွန်ရိုးရာစားတောက်ဆိုင်ဖွင့်ထားတဲ့အကြောင်းကိုအခုလိုပြောပြလာခဲ့ပါတယ်။အစီအစဉ်တင်ဆက်သူကောင်းထန်းစွန်ကမွန်ရိုးရာစားတောက်ဆိုင်ကိုရန်ကုန်ကပ္ပအီဝါယာလက်သုံးလမ်းထဲမှာဖွင့်လှစ်ထားပါပြီ။ကောင်းထန်းစွန်ရဲ့ချစ်သူကိုရိုင်းဦးစီးချက်ပြုတ်ထားတဲ့မွန်ရိုးရာစားတောက်တွေရဲ့အရသာထူကဲမှုကဘယ်လိုရှိမလဲဆိုပြီးတော့ဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ဒုက္ခရောက်နေတဲ့မြန်မာနိုင်ငံကိုပံ့ပိုးပေးခြင်းလို့ကောင်းဆောင်ကြိုးစားနေတဲ့ကယန်းလက်ဝဲမယ်ပရိုနီကာချောင်းကိုတင်ဆက်ပေးကြပါမယ်။ဒီနေ့မှာတော့အရန်ကိုဂုံယူလေးစားဖို့ကောင်းတဲ့မြန်မာနိုင်ငံသူကယန်းတိုင်းရင်းသူတယောက်ဖြစ်တဲ့ပရိုနီကာချောင်းကိုဖော်ပြမှာပါ။ပရိုနီကာကတော့ထိုင်းနိုင်ငံမှာကျေးစာမွေထိုင်းလက်ဝဲအောင်စားသမားတယောက်ဖြစ်နေထိုင်းဖိုက်လက်ဝဲပြိုင်ပွဲတွေမှာဝင်ရောက်ရှင်ပြိုင်ကစားနေတာဖြစ်ပါတယ်။သူမကတော့မွေထိုင်းကိုကြိုးစားလေ့ကျင့်ခဲ့ပြီးတဲ့နောက်ထိုင်းနိုင်ငံမှာစပွန်ဆာတွေရရှိခဲ့ပါတယ်။အားစာလုခကိုဘောက်စင်အားစာနဲ့စတင်ဝင်ရောက်လာခဲ့ပြီးတော့2015
ဒီနောက်ပိုင်းမှာတော့မိသားစုဆောင်ရွက်နေရခက်ခဲတဲ့အပြင်ရိုးရလက်ဝဲကိုဆက်ဝင်စားခဲ့တာကြောင့်ပေါင်စင်ဆက်လက်မထိုးတော့ဘဲနဲ့လက်ဝဲကိုပဲပြောင်းလဲလက်ချက်ခဲ့ပါတယ်မြန်မာနိုင်ငံမှာကိုဗစ်ရှောကာရီနဲ့နိုင်ငံရေးချင်းကြီးတွေကြောင့်ရိုးရလက်ဝဲဆက်လက်မထိုးတော့ဘဲနဲ့ထိုင်းနိုင်ငံကိုအတိတ်ရအကူအညီနဲ့ရရှိပြီးမွေးထိုင်းလက်ဝဲကိုပြောင်းလဲလက်ချက်ခဲ့ပါတယ် ရိုးရလက်ဝဲနဲ့မွေးထိုင်းကွာကြားချက်ဟာရိုးရလက်ဝဲဘကောင်းပါတယ်မွေးထိုင်းကမပါဘူးဒါကြောင့်အခက်အခဲတွေအများကြီးရှိခဲ့တယ်ဗရိုနီကာဟာထိုင်းနိုင်ငံမှာမွေးထိုင်းကပတ်ကိုရအောင်ယူဖို့ကြိုးစားနေပြီးနောက်ပိုင်းမှာ MMA ဘက်ကိုပူပြောင်းဖို့အစီအစဉ်ရှိပါတယ်ထိုင်းနိုင်ငံကလူမျိုးခွဲခြားတဲ့လူကြောက်ခဲ့ပူပြီးမဲ့ဗရိုနီကာအပေါ်မှာတော့အားလုံးကောင်းကြတာကြောင့်ကံကောင်းပါတယ်ထိုင်းနိုင်ငံကိုရောက်ရှိနေပြီးမဲ့ဒုက္ခရောက်နေတဲ့မြန်မာလူမျိုးတွေသိနေကြတာကိုတွေ့ရတာစိတ်မကောင်းဖြစ်တဲ့ကြောင့် ဒုက္ခရောက်နေတဲ့ကျွန်တော်လူမျိုးတွေနဲ့ကျွန်တော်နိုင်ငံကိုဖြစ်နိုင်ရင်အကုန်ပံ့ပိုးပေးခြင်းနဲ့ဒါပေမဲ့အဲ့လိုခွန်အားတွေကျွန်တော်မှမရှိသေးဘူးငါလို့ရမယ်ငါရှင်သန်ရမယ်ဆိုတဲ့စိတ်နဲ့ကိုကိုကိုအားပေးပြီးတော့ကြိုးစားနေပါတယ်လို့အင်တာဗျူးတစ်ခုမှာဖြေသွားတာဖြစ်ပါတယ်ဗရိုနီကာကတော့ထိုင်းဖိုင်းမှာထိုးနေတာရှောပွဲမရှိသေးပါဘူးသူမကတော့အောင်ပွဲရတိုင်းကယန်းအလံကိုပဲအမြ
မြစ်ကြီးချောင်းကိုတင်ဆက်ပေးကြပါရစေ။တရုတ်ဆောင်မြစ်ကြီးကတော့အပြည့်ပြည့်ဆုံးတရုတ်ဆောင်ကြတဲ့နေတူကြောက်ရဆက်ကောင်တွေမှာအကောင်းဆုံးအပြည့်ပြည့်ဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တရားအပြည့်မှုကိုခိုင်မာပြုဝရရှိထားသူဖြစ်ပါရစေ။အခုတစ်ခါမှဆိုရင်တော့တရုတ်ဆောင်မြစ်ကြီးကကိုကွန်ကိုအဆုံးစင်သွားတဲ့ကလေးတွေရဲ့တရုတ်ဆောင်မြစ်ကြီးကကိုကိုကိုအဆုံးစင်ရသွားတဲ့ကလေးတွေရဲ့အကြောင်းကိုအခုလိုပြောပြနောက်ခဲ့ပါတယ်။တရုတ်ဆောင်မြစ်ကြီးကဆူဆိုင်လုပ်သွားတဲ့ကလေးကောင်ကိုဝင်ကြည့်လိုက်တာသူတော်တော်စိတ်တက်ကြနေခဲ့တာအတော်ကြာပြီပဲ။အရင် post တွေမှာ Arpis ကမှန်လေးတွေတောင်မရှိခဲ့ဘူးဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ်မီနာထက်မှဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ဒါရိုက်တာစင်ယောမောင်မောင်ရဲ့ချီးကျူးတာကိုခံလိုက်ရတဲ့ပရိသတ်ချစ်တော်မင်းသားပိုင်ကွန်ကျောင်းကိုတင်ဆက်ပေးကြပါမယ်။မော်ရယ်တရုတ်ဆောင်ပိုင်ကွန်ကတော့အမေနိုင်ငံမှာသာမကဘဲနဲ့တခြားသောနိုင်ငံရခြားတွေမှာအောင်မြင်မှုတွေရရှိခဲ့တဲ့အမှုပညာရှင်မှာဝဲတစ်ခုမှာရုပ်ရှင်ဒါရိုက်တာစီယွန်မောင်မောင်နဲ့ပိုင်ကွန်တို့တွေ့ဆုံခဲ့ပြီးစကားလက်ဆောင်ပြောကြရင်းနဲ့ပိုင်ကွန်ရဲ့အပြုမှုပြောဆိုတွေကိုစီယွန်မောင်မောင်ကအခုလိုပြောပြလာခဲ့ပါတယ်။ပိုင်ကွန်ကတော့အရန်ယောက်ကြားပေးသားပြီးတော့စိတ်ထားပြူရတဲ့အကြောင်းကိုသူ့ရဲ့ဆိုရှယ်ကနေပိုင်ကွန်ကိုချီးကျူးပြောလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တမီးကြီးရဲ့ဘဝကအယံတနာမှုကောင်းနေဆိုပြီးတော့ခန်းစားချက်တွေကိုရင်ဖွင့်လာတဲ့လူချမ်းတရုတ်ဆောင်အမ်မင်းညိုအကြောင်းကိုတင်ဆက်ပေးကြပါမယ်။လူချမ်းတရုတ်ဆောင်အမ်မင်းညိုကတော့အပြည့်ပြည့်ဆုံးတရုတ်ဆောင်ချက်တွေနဲ့တူကြားရဆက်ကောင်တွေမှာအကောင်းဆုံးအပြည့်ပြည့်ဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တည်ရဲ့အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့လူချမ်းတရုတ်ဆောင်အမ်မင်းညိုကတမီးကြီးရဲ့ဘဝကအယံတနာမှုကောင်းပါတယ်ဆိုပြီးတော့ခန်းစားချက်တွေကိုရင်ဖွင့်လာခဲ့ပါတယ်။လူချမ်းတရုတ်ဆောင်အမ်မင်းညိုကတမီးကြီးက9နှစ်ပထမတန်းရှောက်ပြီးမွေးတော့က9လနဲ့မွေးလာတာမျိုးနှလုံးမှာအပေါက်3ပေါက်ပါတယ်မျက်လုံးတစ်ဖက်ကဝါတာတာသိမ့်မမြရဘူးဦးနှောက်ကတော့အရန်ကောင်းတယ်သူ့ကိုလိန်လို့မရဘူးအသက်ရှင်နေသည်နှကောင်းပေါက်ကအသက်ရှင်နေသည်တမီးကိုအစမ်းကုန်ကုပေးမယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့မွမျက်လာတဲ့စုလေးတစ်ခုကိုမွေးနေဆူတောင်းအနေနဲ့ဆူတောင်းခဲ့တဲ့ဟိမင်းသူကြောင့်ကိုတင်ဆက်ပေးကြပါမယ်ဟိမင်းသူကတော့မော်ရယ်တရုတ်ဆောင်အစိုးရတရားအနေနဲ့ပြည်သက်တရဲ့ချစ်ခင်မှုကိုရရှိထားသူတရားဖြစ်ပါတယ်။လက်ရှိမှာတော့တချင်အသစ်တွေကိုဖန်တီးနေတယ်လို့ဇလန်တွဲအတူတွေကိုလည်းဖန်တီးရှိုက်ကုန်နေပါတယ်။အောက်တိုဘာ25ရက်ကတော့ဟိမင်းသူရဲ့မွေးနေ့ရင်းမြစ်ကျရောက်တဲ့နေ့ဖြစ်ပါတယ်။ဟိမင်းသူကတော့ဒီကနေ့မှကျရောက်တဲ့သူ့ရဲ့မွေးနေ့ရင်းမြစ်အတွက်မွေးနေ့ဆုတောင်းအနေနဲ့ဒီနေ့ကျရောက်တဲ့ကျွန်တော်မွေးနေ့ကစပြီးတာရွေးလူတွေအတွက်အကျိုးပြုတဲ့သူတရားပဲဖြစ်ချင်ပါတယ်ဗျာလို့ဆုလေးခုသာဆုတောင်းခဲ့ပြီးဆုတောင်းလေးကိုသူရဲ့လူမှုကွန်ရက်ဆာမျက်နှာမှာပေါ်ပြလာတာဖြစ်ပါတယ်။တကယ်ကိုမွန်မြတ်လာတဲ့ဆူတောင်းလေးဖြစ်တာကြောင့်ပရိသတ်တွေကဟိမင်းသူအတွက်ဝင်းနေဆူတောင်းလေးတောင်းပင်ရင်နဲ့သူ့ရဲ့ဆူတောင်းလေးလည်းပြည်ပါစေလို့လက်ချက်တွေမှာပေါ်ပြထားတာတွေ့ရပါတယ်။ဆက်လက်ပြီးတော့လွန်ခဲ့တဲ့အနှစ်30ခွဲကကြိုက်ခဲ့တဲ့အချိန်ဦးနဲ့လက်ထပ်ထိန်းများခဲ့တဲ့ဇပ်ပေါ်တီယိုဆောင်ဇောထွန်းအကြောင်းကိုတင်ဆက်ပေးကြပါမယ်။ဇပ်ပေါ်တီယိုဆောင်ဇောထွန်းကတော့အကောင်းဆုံးတီယိုဆောင်ချက်တွေနဲ့ကြာရဆက်ကောင်တွေမှာအပြည့်ပြည့်ဆုံးတီယိုဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တရားအပြည့်မှုကိုခိုင်မာပြည့်ဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့ဇပ်ပေါ်တီယိုဆောင်ဇောထွန်းကလွန်ခဲ့တဲ့အနှစ်30ကကြိုက်ခဲ့တဲ့အခြေအနေနဲ့လက်ထပ်ထိန်းများခဲ့တဲ့အကြောင်းကိုလို့ပြောပြလာခဲ့ပါတယ်။ဇ
Zappo Tiyo Sanso Tonga, Lubyo Ji Lopo Songpia Tabi Me, Ija Ne Mita Zubwa Gu Pai San Jelu, Ata Linsa Kuna Nema Inam Pyukere, Sani Tega Lungere Ane Tongse Laoka Chanke Bure Ache Uwa, Tosi Ma Kemo Aune Shakere Tamili Tiyo Pala Bi Me, Kodami Ishin Lu Chepare Subiro Pyopya Nara Chepare.ဆက်လက်ပြီးတော့အပြင်းပိုင်းကောင်းကြီးဆိုပေမဲ့ကားအက်ဆီဒန့်ကြောင့်ဖြစ်တဲ့အတွင်းထဏ်ရာတွေကအခုတည်းမပြောင်းသေးဘူးဆိုတော့မြေပြင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မြေပြင်ကတော့မြန်မာအိုက်ဒေါ်ချင်းစုပြိုင်ပွဲမှာပါဝင်ရှင်ပြရင်နဲ့ပြည်သက်တဲ့ချက်ကင်အပိမှုကိုရရှိခဲ့သူဖြစ်ပါတယ်။မြေပြင်ကတော့ပြိုင်ပွဲမှာဆုံးရရှိခဲ့ပြီးမြို့သူမကြိုက်နှစ်သက်တဲ့ဂိတအနုပညာလုပ်တ
ကျွန်တော်တို့ရဲ့ဒီနေ့အထိဝေဒနာတွေခံစားနေရသေးတဲ့အကြောင်းကိုလူကကောင်းကြီးပေမဲ့ကားမောက်တဲ့ကဖြစ်တဲ့အတွင်းထံတွေကကုဒီမပြောက်သေးဘူးစိတ်ပြက်မိတယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။မြေမြေကားတော့ကားအက်ဆီဒန့်ကြောင့်လူကောင်းမှာဒဏ်ရာရရှိခဲ့ပြီးဒီနေ့ထိတိုင်အတွင်းထံခံစားနေရတာဖြစ်ပါတယ်။မြေမြေတရားခံစားနေရတဲ့ဝေဒနာတွေအမြန်ဆုံးပြောင်းပြေးပါစေလို့ဆုတောင်းပေးလိုက်